ဒီတခါဝေးတာတစ်တလုံးပဲနောက်ထပ်ထက်ချစ်ဖြစ်ခဲ့ရင်ကိုအဆန်းဆန်းရပြင်ဆင်ပြီးမှချစ်တယ်ဆိုတဲ့စကားကိုသုံးတော့မယ်ဆက်ဆက်ရေးတစ်ခုဟာအချစ်တစ်ခုရဲ့နဲ့ဖျက်ရှင်ဖို့ဆိုတာမတိကြဘူးလေပြောအောင်ထားမယ်အများကြီးမပြောလင်ဖြစ်အောင်နေမယ်ဘာနဲ့မှချီဖို့ကြိုးစားပြတော့မှမဟုတ်တယ်လို့ဘာအကြောင်းကြောင့်မှဝေမသွားတော့ဘူးလို့လည်းတသက်မထဲမတွေးထားတော့ဘူးဂရီးတွေအများကြီးမတောင်းတော့ဘူးထားမသွားရအောင်လို့ဆိုပြီးမတောင်းဆိုတော့ကျွန်တော်ကိုချစ်ပါဆိုပြီးခဏခဏမပြောတော့ဘူးအသေးခွက်လေးတွေအားအစနားပူအောင်မပြောတော့ဘူးအဆင်ပြေနေရဲ့ဆိုရင်ငွေသိပ်ထားနိုင်ဖို့ကြိုးစားမယ်သူ့ရဲ့လက်ရှိပုံစံလေးကိုပဲချစ်ဖို့ကြိုးစားကြည့်မယ်ဘာတစ်ခုမှပြပြင်ပြောင်းလဲဖို့မကြိုးစားတော့ဘူးမျက်လုံးတွေစကားလုံးတွေကိုကြည့်ပြီးသူ့စိတ်ကိုဖတ်တတ်နိုင်တဲ့အထိနားလည်ပြီးမယ်မျက်ရည်တွေမကြအောင်အတက်နိုင်ဆုံးထိန်မယ်ပြီးတော့နှစ်တည်ကြရင်မတွေးတော့ပဲဘဝတစ်ခုကိုတည်ထောင်လိုက်ဖို့စဉ်းစားထားရဲ့အချစ်ဟာသူ့ကိုလိုဖြစ်တည်လာတာပဲကောင်းပါရဲ့ပြီးတော့ကိုဖြစ်နေလို့ချစ်တာပဲကောင်းပါရဲ့